ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အရေးမနေ့ပြန်ပြီးမယ်တပတ်ကပြီးမယ်ပြောမနေနဲ့2025မှာတိုင်းရင်းသားတွေနေမြေတတော်များများကိုတင်ပိုက်လာနိုင်တော့မယ်။မဟာလန်ကိုကဲရင်တဲ့ကိုနိုင်နိုင်အောင်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်အလုံးပဲအလုံးပဲဘူရီယာယွာလီရီယာတိုက်ဘူဂျူရီယာပြည့်စသီရီယာလက်ဘူအီလေးနဲ့တော့ကလေးပွားတယ်မယ်နော်တပ်လူလေလူလေးဆောင်မယ်ရှယ်ပေးလဲတော့ရှယ်ပေးပါတော်လည်းရို့မနေ့ပြန်တော့ခပြီးတော့မယ်လို့ပြောတဲ့လူတွေကြားအောင်ရှယ်ပေးတော်လည်းရို့မနေ့ပြန်တော့ခပြီးတော့မယ်လို့ပြောတဲ့လူတွေကိုအတွက်ရှယ်ပေးနော်မနေ့ပြန်ပြီးတော့မလို့တော့ခပြီးတော့မလို့ပြောနေတဲ့လူတွေအတွက်ရှယ်ပေးအားလုံးပဲမင်္ဂလာပါနော်အော်ကျွန်တော်ဒီလေးနည်းနည်းလေးပြောချင်တာလေအဲတော်လန်ရေးကိုမနေ့ကပြီးတော့မယ်တပတ်ခါပြီးတော့မယ်ဆိုတဲ့လူတွေကိုသိအောင်လို့နည်းနည်းလေးแชร์ပေးရင်ပိုကောင်းမယ်။ဒါဆိုတော့ကျွန်တော်ပြောချင်တာကကျွန်တော်လက်ရှိအခင်းချင်းညာငရမ်းကိုအားကောင်းနေမှန်းတယ်။ကိုယ့်ပြင်မဲ့နည်းနည်းဖြစ်ပေါ်နေတဲ့အခြေအနေတွေကကျွန်တော်တို့ထင်ထားတာလက်အများကြီးလိုအပ်သေးတယ်။လိုနေသေးတယ်။အဲ့တော့ကျိုးတော့ပြည်လူလူထုတွေကအရန်ကိုမျောလင်းကြတယ်အဲတော်လန်ကြီးအောင်သွားမှာရောရန်လူကျင်ကြတယ်ကျွန်တော်ပြောခဲ့သလိုပဲ2025မှာတိုင်းရင်းသားတွေရဲ့အရွေးတစ်ခုကတော့ကြီးကြီးမားမားရောက်သွားလိုက်တယ်2025မှာတော့နှစ်ကုန်ပိုင်းပေါ့ဗျာတိုင်းရင်းသားဒေသတချို့တစ်ဝက်လုံးကြုံတော့မဟုတ်သေးဘူးတချို့တစ်ဝက်ကတော်တော်များများကိုအောင်မြင်သွားလိုက်တယ်အဲ့တော့ကျွန်တော်တို့ဒီနေ့ပြောနေကြတာမနေ့ကတော်လန်ရေးပြီးမယ်တပတ်ခါတော်လန်ရေးပြီးမယ်ဆိုတဲ့လူတွေကိုဘာပြောချင်တာလဲဆိုတော့ဘယ်သူတိုက်လို့နိုင်ပါလဲဆိုတာကိုအရင်စဉ်းစားဖို့လိုတယ်ဘယ်သူတိုက်လို့နိုင်ပါလဲဆိုတာကိုစဉ်းစားဖို့အမှန်တန်အရေးကြီးတယ်အဲ့တော့မကြခင်ရန်ကုန်မှာပြန်ဆုံမယ်တို့မန္တလေးကိုတင်ပြမယ်တို့ကျမတို့ပြင်ဦးလင်းရောက်နေပါပြီဆိုတဲ့လူတွေကိုပြန်မေးကြည့်စကားဘူးတိုက်လို့နိုင်ပါလေလို့ပြန်မေးကြည့်ဒီပေါ့လမ်းကတားကြတယ်ဗျို့လမ်းကြတော့နော်အားလုံးပဲတောင်းပန်တယ်အဲ့တော့ဆွမ်းရစကားကိုပြန်ဆက်ပါဗျာကျွန်တော်နောက်ပြီးအဲ့ဆွမ်းရဟာနဲ့တက်ပြန်ပြီးတော့လုပ်ပြန်တယ်လမ်းကမတရားကြတဲ့ခါကျတော့ဆင်ပြေအဲ့တော့ကျွန်တော်တို့လက်ရှိစစ်ပွဲကရေရှည်စစ်ပွဲဖြစ်တယ်အဲတန်တမန်နီလန်ရနဲ့ခင်ဗျားတို့လှုပ်ဆောင်ခဲ့တဲ့ကပုံမှာတရုတ်အစိုးရက UNG ဘက်ကမပါတော့ဘဲနဲ့စကားစပ်ဘက်ကလုံးစုံပါသွားတဲ့ပြဿနာကဒေါ်စင်မောင်ရဲ့စကားအမှားကြောင့်ဖြစ်တယ်ဆိုတာကိုခင်ဗျားတို့ပထမဆုံးသိသင့်တယ်နောက်ဒုတိယတစ်ချက်ဒုတိယတစ်ချက်မှာတိုင်းရင်းသားတပ်ပေါင်းစုတွေကိုအင်အားမဖြည့်တင်မဲ့နဲ့ကိုကိုပိုင်တက်တွေတီထောက်လိုက်တဲ့ပါကပါပါလာပါဆိုတဲ့ပြဿနာနော်ပါကပါပါလာပါဆိုတဲ့ပြဿနာခမားတို့ဆရာပြိတ်ထဲမှာရှိခဲ့တဲ့ခွဲထွက်တွေခန္ဓာဒီကခွဲထွက်လာတဲ့အစိုးရလိုကိုကိုတတ်မှတ်ထားတဲ့ကိုကိုကိုအစိုးရလိုယုံကြည်ထားတဲ့လူတွေကြောင့်ပြည်တွင်းထဲမှာရှိတဲ့ NLD ပါတီတွေကလည်းခမားတို့ကိုလက်မခံသလိုကြံခဲ့တဲ့ NLD ပါတီနဲ့ဒေါ်ဆန်းစုကြည်ကလည်းခမားတို့ကိုအဲကန်ဆယ်လုပ်ဖို့အတွက်ကိုပြောလိုက်ပြီအဲ့တော့နာဆာကအစိုးရလည်းပြတ်ပြတ်သားသားသူကကြေညာတယ်ตัวจ้วยกู้ยีบาสุโลเมออนไลน์ปฐมดีနောက်ဆုံးပတ်မိခုံးมาပြောသွားတာရှင်းရှင်းလေးရယ်
ตัวบาเบียวตัวอะไรสุดหรอแล้วนักการนั้นเจเนี่ยนี่ยังสาวเรือมายาบุสุลุชินเนี่ยสองสองที่อยู่ตัวเลยลงมาสุดเลยตัวเดียวอากูเนี่ยเบียวตัวเลยไอ้ดอกจันโอ้ตัวยูกาปาลามลาสุดเนี่ยมาตัวยูปาลาไนเนตัวยูปาลาไนเนไอ้ดอกปาเล่ปาเนี่ยเดี๋ยวบอกเปล่าไอ้ดอกขมยาดูว่าตัวยูมองดีว่าอะไรสับเช่นเนี่ยแต่ก็ขมยาดูเออมาเปล่าตัวยูกาขมยาดูกูท้อขมลุลุมาท้อมขมลุลุน่าสาก้าวช่อนี่เดี๋ยวใช่ไหมโดยเฉพาะพี่ตัวเล็กสักตัวคงอ่ะจะมาดูว่าไม่ถึงเนี่ยนี่ดูไต้หวันเองพัฒนาอู่ไต้หวันบ้างก็ท่องคำบาลีสูงเลยสักอู่แต่ถ้ามันนี่นั่นอยากคุยสักพี่ตัวเล็กตัวมุลูตีกว่าตัวจริงว่าเลยไต้หวันเยอะกว่าดงซานซูจีเล็กทั้งหมดดงซานซูจีก็ตีมงลีมุลูเก่งดงซานซูจีกูได้เป็นเลยอันนี้ดีเดียวปีนี้ได้สวยทั่วลูกเมียสวยทั่วไปอ่ะตีกี่มาปีนี้ยี่นี่น้องพลายป่วยเนี่ยปีนี้ตัวเด็กเส้นลงไหลเด็กเดียวปีมาลุงเอ๋ยเลี้ยงเนี่ยคนเดียวกูอารมณ์ว่างานจะเลี้ยงพี่ตัวละบ่อยากกูไปกาลามาเปลี่ยนคนละอย่างละแต่ไม่ไหวพี่ดูเลยไม่ไหวจันทร์รู้เบี้ยวเจน่ากาไอ้ยูจีโอจันทร์รู้บาดเจ็บเบี้ยวอะไรสุดเลยพัฒนากาอะไรชีเลยจันทร์เนี่ยตอนนั้นยี่โอมันเพียงปีเมื่อแต่ว่าก็ปีเมื่อดูโอนี่ได้ดูดีขมยาดูตีชาลีน่าท้องวิดีโอกูสุยาเย่ลุยมาละมานาวิบันนายจูดต้องได้ในองค์เส้นละธรรมดาเนี่ยจันทร์รู้ว่าปีดูดูดูกูมีองค์เล็กจะอามาเปรูมีอะมาพี่ว่าจันทร์รู้จันทร์นี่กาลสิบวันดีนั่นเราเนี่ยสั่งงานนี่กงไปมาแล้วจันทร์รู้แต่ยังได้ที่ได้ชุดตัวอากงลุงลุงยาวตัวไหนเนี่ยแต่ยังได้ลุงยาวไปสุดแต่ยังได้ก็กันจะมากูพันดีเดียนี่อะมาจันทร์รู้ว่าตอนนั้นกันอยู่เอาชุดลุงยาวเอาชุดยันเดียร์อยู่สนิทจ้าที่สาวด่าเป็นโอ้ช่วยยันจะอาเก่าซะพี่บ้าช่วยนับได้กี่ชิ้นกี่ชิ้นอ่ะยันอาเก่าเนี่ยกี่ชิ้นอ่ะยันอาเก่าเนี่ยตัวไม่รู้ตัวสุยาโอ้พูดอะไรเขาตัวจูด้าเลยตัวใจเดียตัวโอ้ช่วยยันเดียร์ดูเส้นๆมุ้ยเสียวอ่ะซะกี่ชิ้นอยู่ในบ้านตัวมุ้ยเสียวอ่ะที่ก็ทานได้ตัวไม่รู้มุ้ยเสียวใจจะยืดสีเป็นทานาดีทานอยู่ตัวติดรถทานาดีเนี่ยตบ่าวป้าวันจีทิ้งได้ยืดตัวสองเดียร์พี่เราจะเข้ากองจังบุจุทุนไม่ได้พี่ก็ได้รู้ว่าจันทร์รู้ว่าสุยาที่ยาพันธุ์ดีบุจุกุลนั่นก็ยังสุนลุบุนั่นไงนั่นจริงยาตัวไม่สุยานั่นไงนั่นก็ท้าวข้างล่างนั่นไงนั่นก็ยงจีมูสีล่างเอ็นดีจีบิงลาดีอินเดียทุกปอยู่ที่สัตว์สันล่างยงจีจีสัตว์สันล่างเราเข้าปีเนี่ยพี่เราเข้าเนี่ยลุ่มยาวยาดีด้ากูไปเรียกพี่นายเอาสุดเลยพี่เอาสุดอยู่ชิวเส้นอะไรพี่เลยที่รู้ว่าชาวต่างชาติก็เลยจันทร์รู้อารมณ์แบบนี้ดูแล้วนักการมีโอชูรู้มีอะไรพิจารณาโอชูยังยังเลี้ยวสนิทจะจันทร์รู้ว่าที่เข้าท่าได้ไอ้รถเส้นเส้นตัวมาพิจารณาจันทร์รู้ตั้งยังไงเลี้ยวลูกกงไก่มงลีก้าเส้นเส้นตัวพี่ดูกระบะเส้นมีนั่งกันก็ลักขันลาเอาลูกจันทร์รู้จูจานี่เลยแล้วกูถ่ายมาพิจารณาจานี่เลยแล้วตัวจันทร์รู้ตามมาดียังกูที่เหลือช้าเลยพิจารณาที่ร้านคุณพิจารณาจันทร์รู้แต่เราจะคุณเนี่ยขยงมาเปลี่ยนขึ้นกาลามาก็เส้นสัวสัตว์ละก็จะขึ้นอยู่เนี่ยลำพิ้งมีกุคนละเจ้าสูเรศข้าวเลวตัวเรนี่ยมาจันทร์รู้ไอ้ที่เชียงมาจันทร์รู้กินอยู่เนี่ยมีบ้างในวิโรไอ้เชียงน้าพระสัวเนี่ยจันทร์รู้ยิ่งยิ่งสูนิมุดิเลวเขียร์เลยมาพิบันเนี่ยจันทร์รู้ว่าจูจ้าเขียร์ละบางทีท้ายเนี่ยพี่อาเจ้าขึ้นอยู่เนี่ยท้ายเนี่ยปังว่าละพี่เด็ดด้วยจันทร์รู้ก็จันทร์รู้ที่ตองไม่เนี่ยตองในยี่คนละเสียยากันนู้ว่าที่สองร้อยเลยท้ายมีมาเนี่ยจะท้ายไหนงั้นกูมีพี่ผู้ใหญ่เล่าเนี่ยละพี่เด็กด้วยจันทร์รู้ก็ท้ายเนี่ยพี่อาเจ้าจันทร์รู้ว่าบ้าพี่ตัวอะไรตัวมาพี่เขาจีโน่เลยพี่ว่าเลยข้าจ้าร์จันทร์รู้ว่ายันดูเนี่ยไปอยู่สกัดเลยยันยันสกัดเลยจันทร์รู้ว่าพี่เขาแก่ยังถ้าทำไมจะคู่บ่ไอ้เราจันทร์รู้ขมยาลูกจะคู่พี่เขาแบบไหนขมยาลูกแต่ทำไมนี่นั่นไม่เอาไม่หูยังแต่สู้ความมุ่งมาเลยขมยาลูกก็กบไอ้เจ้าแต่มวยเลยกูยังรอได้ท่าเลยกูจะกูที่เศร้าใจไอ้รอตอนนี้ผมมาโยโย่ละเลยหายอ่ะหายจุยอ่ะยี่ตัวมโนจันทร์รู้ว่าที่สิบวัยอยู่มันได้เพียงปีเมื่อตะวันปีเมื่อยังคงลากเมื่อโทมัสส่งเมื่อดีมาส่งเมื่อเศร้าที่เศร้าใจมาพิจารณาเนี่ยยังน่าจะมีกันเลยยังน่าจะมีกันเลยไม่เอาเลยคลีมูนะไอ้รอจันทร์รู้ใจได้เลยใจอยู่อยู่บีมาบ้ามาไปมาจันทร์รู้ว่าบลูทูธเสียงมาสุดเลยมหาพิวานีพิวานี่ที่ช้ามาบ้าลูกไม่รู้อากูนี่เลยสาวไปนี่ก็ไปอะไรมาไม่รู้อันยูจีสุยากาที่ดูจามาเล็กขนาดไหนเนี่ยใจได้จามาไม่รู้อันยูจีมาโตมาโตหนู
ဒီနေ့ကျွန်တော်တို့ကအဲဒီဆိုရင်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 ဒီနေ့ကျွန်တော်တို့ကအဲဒီ
Nah, nak kalau yang dua ni dapat bunyai dia, buat dia ni dapat bunyai dia. Biro awak mesau ni yang itu, ni yang nak macam ni ni dapat bunyai dia. Hei, lo cina dua, bawa dia ke tahap dua jenis tu. Nasi pun ni leh cina ni kongwa. Tanya dia ni apa mah, apa dia? Jadi lo ni yang nak nak kan ni, tanya dia ni konfederasi, ada di Yudhwan ni ni. Yudhwan ni cina dua bermari dua, cina dua jopin lah me. Jangan lah, ane pindah tu seni gua pindah di sana ya lama. Cenaru, sahaja macam ni luar itu cenaru ah, ni ame, dia ame, nale ame, ari luar itu cenaru ga, tau pihana ame, wibana ame. Tama tama cenaru ah, api seni gua memang sangat seni luar ya mah. Kamera lu lepas terbuka, jangan lalu melulu baku, jauh dalam melulu, lebih jauh dari dalam melulu baku ane. Asin terdalam melulu, asin terdalam melulu. Biro, lu kan ni lah luar itu cenaru baku ane. Ngaji yang ngapu ya u ngasa macam cajapan le, no? Ngapu ya u ngasa macam cajapan le. Kamu ada tahu pun cincin jama, pilih sahaja tenaga. Tuan ye punya gua amatan tinggi je. Kacau nampak ni dicak, kamu ada lebih beda. Nampak ni dicak, ideal lunge ni, ada na. Kamu ada le lupa le. Kami ada ni tu kau ni le, tangbai, mungkin dia parti doka yang ni le, mungkin dia parti doka yang ni le, mungkin dia parti doka yang ni le tu mungkin dia aku ni le tang ni, jangan lu ada naik dong, jangan lu di baka siapa mu cuci saja. Kami ada orang hobi otai, hobi macam jinan lu le, hobi macam otai, hobi macam jinan lu le, ah hobi macam lu, hobi macam babu, nyabu, kami ada lu kan ni ada pelai lah. Hello, oh, tolong ye, oh, piala tu ku ni ni, jodoh aja macam tu. Kamu ada senapu lu ya? Soalnya piala lain malu eh. Tongsan suci ni tu lu jalan lu ni, sekarang piala ke bini. Tongsan suci ka, anjur je, soya aku betul aku pergi lagi dah leh suri, megu memegang. Tuh lu soya pergi tuan bila lu mili deh. Tuh lu soya pergi tuan bila suri. Tolonglah dunia mian anda di anilu sama lagi. Tanah sekarang itu usang ni cengong aje. Tangsan suci cengong ni apa lah tujuh? Tangsan suci bahagia ke le? Anda di anilu sura masih bahu sura hodur sama cene. Ado tanah sekarang itu di bahu kau tak baca ya le? Liu be? Anda ini biasa sama apa? Sama aku pergi jemput dulu deh. Jadi kalau tak ye je, jangan lo pergi dulu dulu jemput he ne pergi dulu. Pidu lulu jen mati itu, jangan lo pidu lulu ni adu, papa lah ni, pidian ni goreu, ni orang je amal juga bini. Ado time soya ye yau mampu dego, jangan lo dibak, di kian juga kau, biar jangan kian dungai dene cahdo, time dah bangun jauh ni bijo, time soya piya piya lah siapa ni cuci ni, dah jangan tak ibujau jing cuci ni, no time soya jangan lo di time dah ini ye lumia mampu juga kau, biar dia kacau lo. Tang suya baga bah, jangan biar leh sura. Jono tang yang tadi pemaroh, anjur dia mesti bahu. Tapi ni anjur si suya tu, lawan lama kan cendu. Aduh malu. Lena luar apa biar? Lena luar balu deh, miao bang jauh kuat. Kau dah bongai, dia dah bongai. Jono lo acem jibu, jono lo biar jangan biar ni ramah bu. Jono acem jibu sura ni ramah. Acah lah ya, jono lo acem jila. No, jono biar jangan anjur dia mah, dekai lolo deh luar si dulu. แต่แกขี้เป้าได้รู้เรื่องชีวิตเราปีเดียวกูเที่ยงกูเล่าชิ้นยาได้รู้เรื่องชีวิตขมิ้นรู้จังหวะเบี้ยวจังหวะขมิ้นรู้แต่ยังได้รู้ตัวข้าไปเกเรแต่ยังได้รู้กำลังใจเกเรแต่ยังได้รู้หน้าเกเรไอ้ตัวขมิ้นรู้เวลเลยไหมไอ้ตัวจังหวะรู้ผมมาไปมาชีวิตจังหวะรู้ผมมาหนีกูเลยปีเดียวดุงเงี้ยเลยอาเจน่าจังหวะรู้ขมิ้นรู้อารมณ์อาจารย์นั่งจังเปลี่ยนมาท้าวจังหวะรู้เลยจะเชิงใจเองโอ้บลูบลูมโน เอ้าทุกสุขเพื่อพี่ว่าเราจะนั่งรถบรรทุกตัวนี้จะมาเลี้ยงสุดเดียวเขาปุ๊บพอจะมาเลี้ยงสุดเดียวเขาจะนั่งมาเลี้ยงยี่จีเอ้าแล้วตั้งปาร์ตี้ชีลาสุดแล้วตั้งปาร์ตี้อ่ะเราจะเลี้ยงนี่จ้าเลยแต่เนี่ยขมิ้นรู้ตั้งปาร์ตี้เลยนั่นเองสาวตัวเล็กเช่นนี้ดีกว่าจะนั่งรถนี่นายอ่ะมาค่ะที่เรามาชีเดจังเกอร์เลยอันนั้นดีดีเอ้าชาดอปาร์ตี้ดีเอ้าสุขเพื่อบ้าพี่ว่ามีบ้ามีเอา
နိုင်ငံရေးရတိဆောက်ဖို့ဘယ်လိုလုပ်ကြမလဲဆိုတဲ့အောင်စဉ်းစားပါကျွန်တော်တို့လက်ရှိအချိန်ဒီမှာဖြစ်နေတဲ့အခြေအနေတွေပြန်သုံးသပ်တဲ့ခါကျတော့ကျွန်တော်တို့ငားစားရငားပွက်ရငစားချတဲ့ပြဿနာတွေရဲ့အဲပြီးတော့ celebrity တွေကိုအားကိုးပြီးတော့ယုံကြည်ပြီးတော့တော်လှန်ရေးလုပ်နေတာရဲ့အဲနောက်ပြီးတော့အလူကံမျောလင့်ပြီးတော့အလူကံမရရင်စိတ်သက်ကြနေတဲ့မိကိုတွေလည်းပြောကျင်တယ်ယုံကြည်မှုတစ်ခုကိုတည်ဆောက်တဲ့နေရာမှာဒေါအောင်ဆန်းစုကြည်တောင်လက်ခံနိုင်ပြီဆိုရင်ငါတို့တွေကရှေ့ဆက်သွားဖို့ရေးရဲလေးပဲရှောက်ဖို့လိုတယ် NUG ဘယ်လောက်ထိလူနယ်ကြလဲဆိုရင်ဒေါအောင်ဆန်းစုကြည်နဲ့နိုင်ငံတော်သမ္မတကြီးကိုအစိုးရဖွဲ့ထဲမှာထယ်ထည့်ရဲကိုကသူတို့ကလှေလံနှစ်ဖက်နင်းတယ်ဆိုတာသိတယ်အဲ့တော့ပြည်တွင်းမှာရှိတဲ့ NLD တွေရောဒေါအောင်ဆန်းစုကြည်ကိုကပင်လင်းဒီနေ့ကာလမှာ NUG အစိုးရကိုအတိမတ်ပြူတာချင်းမရှိဘူးဆိုတာကိုအဲအဲ့ဒီဆောနာပြောတဲ့ NUG လက်ကရှိတဲ့ညီကိုတွေနားလည်ဖို့နံပါတ်1ချက်ရန်ကြီးကြည့်တယ်ပြီးတော့ဒီစစ်ပွဲဒီရေရှည်စစ်ပွဲဖြစ်တဲ့အတွက်အဲဒို့တွေဒီအဲကြစ်ကြစ်လေးလေးခံခံမှမှနဲ့စူးစမ်းတိဆောက်ဖို့လိုတယ်တော့တက်တွင်းစီကန်းတွေစနစ်တကျဖြစ်ဖို့လိုတယ်စိတ်သက်ရေးရာအရာကြာဆင်းသွားလို့မဖြစ်ဖို့လိုတယ်နောက်တစ်ချက်မင်းအောင်လိုင်းလဲသူ့အလုပ်ကိုသူလုပ်တဲ့နေရာမှာဘယ်သူမှစောက်ကူးမဆိုင်စွာနဲ့လိန်မာပါနဲ့စွာလုပ်တယ်လို့တို့တွေကလည်းအဲဘယ်သူမှအာကိုပြီးတော့တော်လန်ရေးလှုပ်လာတာတော့မဟုတ်ဘူးကိုယုံကြည်ချက်နဲ့ကိုလောက်ကလည်းဆိုတဲ့ဇွဲတတိတွေနဲ့ပေါင်းစပ်ညှိနှိုင်းဆောင်ရွက်ဖို့အတွက်ကိုတို့တွေစူးစမ်းဖို့တိကျဖို့အမတန်ရေးကြည့်တယ်ဒီကာလဘယ်သူမှယုံလွယ်မိပါစေနဲ့ဒါကျွန်တော်ဒါသတိပေးတာအဲ့တော့ကျွန်တော်တို့တိုင်းရင်းသားဒေသအလုံးလွတ်မြောက်သွားတော့မှကျွန်တော်တို့ဗမာအတိုင်းအတွက်ကိုစဉ်းစားပြီးတော့ကျွန်တော်တချစ်ချင်းသွားကြမယ်။အဲဒီစစ်ပွဲကအနည်းဆုံး2029ကျွန်တော်မြန်မြန်ပြောပါတယ်2029အထိတော့ပပဆဆကျွန်တော်တို့ဒုက္ခများအောင်မယ်။အဲ့ပုံမှာလည်းမိဘပြည်သူတွေအနေနဲ့ကကိုယ့်ရဲ့ဒီတော်လိုင်းရဲဘော်တွေပေါ်မှာအဲကျွန်တော်တို့ဒီ PDF ညီကိုတွေပေါ်မှာတကယ်အလုံးလုံးတွေတဲ့လူတွေကိုမြင်တောင်းအောင်ကြည့်ပြီးတော့ကျွန်တော်တို့ပါဝင်ကူညီပေးကြပါမေတ္တာရပ်ခံပါတယ်။တော့အခုအဲ့ဒါလက်ရှိအချိန်ဒီမှာကျွန်တော်ဗားကြောက်ဒီစကားပြောရလဲဆိုလို့ရှင်ကျွန်တော်အမြဲတမ်းစကားတွေလည်းမပြောချင်ဘူးတခါခါကြာတော့ဒေါသတွေကဖြစ်တယ်ဗျအဲ့တော့ဒီနေ့ထိုင်းအစိုးရရုံမှမှုကြောင့်နေသက်မှာရှိနေတဲ့မဲဆောက်မှာရှိနေတဲ့ချင်းမိုင်မှာရှိနေတဲ့နောင်မွားမှာရှိနေတဲ့အလူခံစားတဲ့ကောင်တွေအလူခံနေတဲ့ကောင်တွေဘဝပြတ်နေပြီသူတို့ကရှေ့ဆက်တူဖို့အခုတော်လိုင်းအင်အားစုတွေကရှေ့ကိုထွက်လာပြီသူတို့နောက်မှကြံခဲ့တော့သူတို့ကတော်လန်ရေးကအရင်တော့ဒီကရင်ပြည်နယ်တပ်မ6ခုမှာဆိုတော့ဟိုဘက်ကဒီဘက်ကလေးပဲပြောင်းကလေးကြော်လိုက်လို့ရှိရင်ကုလို့ရနေတဲ့ခါကျတော့အဲဒီဘက်မှာတပ်ပုံလေးလည်းရိုက်လိုက်ပို့ဘက်မှာသွားပြီးတော့ proposal လေးတင်လိုက်နိုင်ငံတကာမှာပြလိုက်မသိရင်တက်ရင်တက်ဖွဲ့တွေအများကြီးရှိသလိုနဲ့အဲ့တော့ဘာဖြစ်လာလဲဆိုတော့တော်လန်ရေးမှာကတပ်ပုံရိုက်ဟန်ပြလှုပ်ရှားတဲ့ကောင်တွေများလာတယ်အခုခွက်ပြောက်တော့မယ်မကြောက်ဘူးခွက်ပြောက်တော့မယ်အဲ့ဒီကောင်တွေကလမ်းစားရှာနေတယ်ဘယ်သူနဲ့ပေါင်းပြီးတော့ပဲအဖွဲ့စည်းကိုကတ်ကမလဲဆိုတဲ့ဟာကိုလမ်းကြောင်းချာနေတယ်နားလည်းသိတယ်သဘောပေါက်တယ်ဒါပေမဲ့ဘသူကိုမှတော့နံပါတ်တက်ပြီးတော့မပြောဘူးဒါပေမဲ့တိတ်ပြီးတော့တရားလွန်လာတယ်ဆိုရင်တော့နံပါတ်တက်ပြီးတော့ပြောရလိမ့်မယ်နော်သတိပေးတယ်ခဏခဏအဲ့ဒါကမှဒီတော်လန်ရေးပုံမှာယုံကြည်မှုတွေနဲ့လှုပ်ခဲ့ပြီးတော့အာမနေ့ပြန်အောင်တော့မယ်စပတ်ကအောင်တော့မယ်ဖိနှောကအောင်တော့မယ်နောက်ပြီးရန်ကုန်ရောက်တော့မယ်မန္တလေးရောက်တော့မယ်မပြောနဲ့မင်းအောင်လိုင်းကလည်းကြိုပြင်ထားသလိုကျွန်တော်တို့ဘက်ကလည်းအထူးကအကြဆုံးအနည်းဆုံးနဲ့မြို့တွေကိုဘယ်လိုသိမ်းကြမလဲဆိုတဲ့စီမံချက်တွေကိုတစ်ချက်ချင်းတစ်ချက်ချင်းတွားနေရတယ်အဲ့တော့ကျွန်တော်ပြောချင်တာတစ်ခုပဲဂျန်သူနဲ့တော့အနည်းဆုံးကိုကျွန်တော်တို့ရောက်လာမယ်ကျွန်တော်တို့ရဲဘော်တွေပေါ့ကျွန်တော်တို့ကတော့ဆယ်ဝါးမှာထိုင်နေပြိုင်းနေပဲနော်တစ်ချိန်ညရင်အကုန်လုံးစုံရမှာပဲနော်မတွေ့ချင်တဲ့မျက်နှာလေးတွေ့ရမယ်မမြင်ချင်တဲ့မျက်နှာလေးလည်းမြင်ရမယ်မကြားချင်တဲ့အတန်တွေလည်းကျွန်တော်ကြားရမှာပဲဒါနဲ့မတက်နိုင်ဘူးဒီချိန်မှာပြပသာသာပြောရတာကောင်းတယ်အဲ့တော့တိုင်းသားဒေသတွေလွတ်မြောက်သွားရင်တိုင်းရင်းသားတွေကသူ့ယုံကြည်မှုနဲ့သူ့အုပ်ချုပ်ရေးရန်တရားကိုနိုင်ငံတကာလက်ခံလာနိုင်အိမ်ကြီးချင်းနိုင်ငံတွေလက်ခံအောင်ကြိုးစားရမယ်။အဲအဲ့ဒီကြလို့ရှိရင်ကျွန်တော်တို့ကအဲဗမာတွေအတွက်ကိုစဉ်းစားတဲ့နေရာမှာပြည်တော်စုစနစ်ကိုကြိုးစားအားထုတ်တဲ့နေရာမှာကျွန်တော်တို့က NUG အစိုးရမှ CRPH မှမဟုတ်ဘူးတခြားသောပါတီနိုင်ငံရေးသမားတွေပြည်တွင်းထဲမှာအများကြီးရှိတယ်။သူတို့အနေနဲ့ပေါင်းစပ်ညှိနှိုင်းပြီးတော့ကျွန်တော်တို့ကဘလို့လုပ်ပြီးတော့ပြန်လဲတိဆောက်ကြမလဲနိုင်ငံရေးအရာယုံကြည်မှုဘယ်လိုယူကြမလဲအဲဂရိကဝတ်တွေဘယ်လိုထားကြမလဲဆိုတဲ့ဟာကိုကျွန်တော်ကနောက်တစ်ဆင့်စူးစမ်းဖို့အမတန်အရေးကြီးတယ်အဲ့တော့စီးရေးနိုင်ငံရေးတုံ့သက်တဲ့နေရာမှာအခုတရုတ်အစိုးရကရှင်းတယ် NASA ကိုညာထောက်ခံလာတယ်ပေါ့ပထမတော့သူဘယ်မှမပါဘဲနဲ့သူ့ဘန်သူအလဲထဲမှာနေနေတာအဲ့တော့ဆွမ်းနာပြောတဲ့ဒေါ်စင်မာအောင်ရဲ့စကားအမှားလေးတစ်ခုကြောင့်တရုတ်ကတော်တော်တင်းသွားတယ်
ကျွန်တော်တို့ရဲ့သဘောကအမေရိကန်လိုပါပဲတဲ့ထိုင်ဝမ်ပြဿနာကလည်းကျွန်တော်တို့ပြဿနာလိုပဲကျွန်တော်တို့ကရှင်းရမှာဆိုတော့သူနဲ့မဆိုင်တဲ့စကားတွေလျှောက်ပြောတယ်ပြောတဲ့အခါကျတော့တရုတ်စိုးကတင်းသွားပြီးတော့နာဆာကကိုပုံဩတယ်အော်အဲ့တော့ပြည်တွင်းထဲမှာရှိတဲ့အခုခရိုနီတွေပေါ့လုပ်ငန်းရှင်တွေနာဆာကအစိုးရကိုလည်းအယုံကြည်မရှိသလိုအန်ယူဂျီနဲ့ပေါင်းဆက်ပြီးတော့လုပ်နေကြတဲ့လူတွေကအရင်တော့သူ3,000လို့500လို့လှူတဲ့လူကအခုတော့100 200လောက်သာလဲပတ်ပိုးကြတယ်အဲသူတို့တွေကလည်းကြားကြောင်ချောင်းနေကြတယ်အဲဘယ်တိုင်းသားဒေသတွေမှာအခြေပြုပြီးတော့ဘယ်တိုင်းသားတွေနဲ့ပူးပေါင်းဆောင်ရွက်ရမလဲဆိုတဲ့ဟာတွေကိုသူတို့လည်းစဉ်းစားနေတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ဒီစစ်ပွဲကရေရှည်စစ်ပွဲဖြစ်ပါတယ်။မနေ့ပြန်အောင်မယ်တပတ်ခါအောင်မယ်ပြောတဲ့ကောင်တွေကိုကျွန်တော်ရှည်လွတ်ပေးလိုက်ပါဘလို့တိုက်အောင်မလဲလို့ကျွန်တော်မေးချင်လို့ပါ။စစ်ပွဲကြီးကိုဘလို့တိုက်အောင်မလဲဆိုတာကိုမေးချင်လို့ပါနော်။အဲတိုက်ပြီးတော့ line ပေါ်မှာစောင့်မြစ်တွေကတ်လာတဲ့ခါကျတော့အဆင်မပြေတော့ဘူး။အဆင်မပြေတဲ့ခါကျတော့ပြောရအောင်ပြောရတဲ့ခါကျတော့လူမုန်းတော့မုန်းလည်းမတက်နိုင်ဘူး။ပြောရမှာပဲ။အဲ့တော့ကျွန်တော်တို့လက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေကိုပြန်သုံးသပ်မယ်ဆိုလို့အမတန်ထိလဲရှာလဲဖြစ်တဲ့အခြေအနေဖြစ်တယ်။အမတန်ရှုပ်ထွေးတဲ့ကာလတွေဖြစ်တယ်။အဲဒီမှာကျွန်တော်တို့ကဘယ်သူမှားလဲမှန်လဲဆိုတာကိုအဲဆုံးဖြတ်ပြီးတော့သုံးသပ်ပြီးတော့ကြည့်တတ်ဖို့အမတန်ရည်ကြည်တယ်။ပြည်သူလူထုယနေ့လိုလို့ကြားလာတဲ့ပုံပါလဲကျွန်တော်တို့ကလက်ကမ်းကြိုဆိုတယ်။ကျွန်တော်တို့ပြည်သူလူထုကလည်းများများလေးဝေဖန်ပြီးတော့များများလေးထောက်ပြရမယ်။ထောက်ပြတဲ့နေရာမှာလဲကျွန်တော်တို့ကအချက်လက်အကိုကားမှန်မှန်နဲ့အချက်လက်စုံစုံနဲ့ပြောတတ်ဖို့လိုတယ်။ဘာလို့ကိုပြဿနာကိုရှင်းတဲ့နေရာမှာကိုကိုတိုင်ကအချီချီမြင့်မြင့်သိတာမှပြဿနာတစ်ခုကရှင်းလို့ရတာပြောလို့ရတာငါထင်ရငါပြောမယ်ဆိုတဲ့ကိစ္စကြီးကတော့အသိအစင်မပြေဘူးအဲ့တော့တန်တမန်နီးတယ်လည်းမအောင်မြင်ဘူးပြည်တွင်းစုဖွဲ့မှုမှာလည်းတပ်ပေါင်းစုဖြစ်မလာဘူးနိုင်ငံရေးခရီးကွေးဝကြတော့လည်းတိုင်းရင်းသားတွေကြားမှာရေးရမရှိဘူးအဲ့တော့ငါတို့အားကိုးခြင်းစရာကောင်းလားမကောင်းလားဆိုတာပြန်စဉ်းစားဖို့လိုတယ်ကျွန်တော်တို့ကစစ်တိုက်တက်ရုံတစ်ခုတည်းနဲ့စစ်ပွဲကြီးအောင်ရုံတစ်ခုနဲ့နိုင်ငံတော်တစ်ခုကိုတိဆောက်လို့မရဘူးနိုင်ငံတော်ဆိုတာ social justice ရှိတယ် legally justice ရှိတယ် social justice ဖြစ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ social အားကောင်းဖို့လိုတယ် legally ဆိုတာကတော့ legally ဆိုတာကတော့ကျွန်တော်တို့တဦးချင်းတယောက်ချင်းစီရဲ့တရားမျှတမှုကိုကျွန်တော်တို့ကရှာဖွေရတာဖြစ်တယ်အဲ့တော့ကျွန်တော်တို့အဲဒီ2021-22ကာလအတော်တွင်းမှာဒလန်လို့ဆွဆွဲခံရတဲ့လူတွေသူတို့ဝေဖန်ရင်ဖန်စီရေးယူတာတွေเนาะထိုးချတာတွေကြုံခဲ့ဘူးတယ်ဒါကျွန်တော်တို့လည်းလက်တွေ့ပေါ့เนาะကျွန်တော်ကိုယ်တိုင်လည်းပဲခံရသေးတာပဲဒါပြင်မတက်နိုင်ဘူးကျွန်တော်တို့ကပြောစရာရှိတာပြောမယ်အဲ့တော့ဟိုပြောချင်တာဘာလဲဆိုတော့တစ်ခါတစ်ခါကျတော့ကျွန်တော်စဉ်းစားတယ်မန္တလေးကိုအထူးကိတ်မရှိဘဲနဲ့တိမ့်မယ်ဆိုတော့ဒါတော့ကြည်စံနေမတုံးတော့ဘူးကဒါအိမ်ငွေချမှာလားဒါမှမဟုတ်ချုပ်ချုပ်ချင်းငတက်ပြလို့ပဲဒီကောင်တွေလိုက်တိန်တက်တိန်ရှင်းနေလိုက်တက်မှာလားကျွန်တော်ကဆင်းအောင်စဉ်းစားယူရတာဟာဘာလဲဗောဒီကွက်ကြီးကတကယ်တမ်းပြောရင်ပြင်ဦးလင်ကတိန်လို့ရတာကြာပြီပြင်ဦးလင်ကတိန်လို့ရတာကြာပြီနယ်မြေကိုမဆွတ်လွတ်နိုင်ကြဘူးနယ်မြေကိုမဆွတ်လွတ်ချင်ကြဘူးအာဏာကိုလက်ဝဲထဲမှာထားကြတယ်ကြည်စံလည်းမပေးဘူးရိတ်ခါလည်းမပေးဘူးစစ်တိုက်ခိုင်းတယ်အဆင်ပြေမလားကြည်စံလည်းမပြောရိတ်ခါလည်းမပြောအဆင်ပြေမလားဆင်ပြေဘူးလေအဲ့တော့စဉ်းစားကြပါကိုပိုင်ကိုကျွန်တော်တို့တိုင်းသားဒေသတွေကတော့တိုင်းသားတွေကစနစ်ကြတယ်ကချင်ဆိုလည်းအခုအဲသူတို့ရဲ့မွေးဆူဝါတိုက်ဖြတ်ရေးတွေစီမံသာယာရေးတွေတစ်တော်လို့ဘာလို့ပေါ့ဗျာဒါတွေသူတို့ကောင်းကောင်းစနစ်ကြတိရှောက်တာရှိတယ်ကျွန်တော်တို့ဒီတောင်ပိုင်းမှာဆိုလည်းအခုတိရှောက်နေကြတယ်ချို့ရတယ်အဲ့တော့ကျွန်တော်တို့မှာကတစ်ခါခါကျလောကခတ်တယ်ဗျာเนาะအာကချင်မှာတော့စစ်ပွဲတွေအောင်နေတယ်အာကရင်တွေကမတိုက်ကြတော့ဘူးလားရခိုင်မှာစစ်ပွဲတွေအောင်နေတယ်အာဟိုလားကရင်တွေမတိုက်ကြတော့ဘူးလားအဲ့လိုမျိုးမျိုးပြောရပေါ့ကျွန်တော်တို့လွိုက်ကောဘာကြောင့်ပြန်ဆုတ်ပေးလိုက်လဲဆိုရှင်အကြောင်းတစ်ချက်ရှိတယ်လွိုက်ကောဖြစ်စင်ရလေကော့ကရစ်စစ်ပွဲမှာကိုဇွဲလိုခံရတာပုံဆိုးတယ်လွိုက်ကောစစ်ပွဲကလွိုက်ကောမြို့သိမ်းပွဲမှာတကယ်တမ်းပြောလိုက်ကောမျိုးကဘလူးချောင်းအရှိချမ်းအကုန်သိမ်းသာပြီးွားပြီမျိုးတဲ့ဝင်တဲ့ချိန်မှာတိုင်းစစ်တာနာကျုံနဲ့အဲတီနေအဲဒီမှာစားထားပါတော့ကွာအဲဒီစစ်တာနာကျုံတစ်ခုနဲ့အာကစားကွန်းနဲ့ဒီဘက်ကဝင်တဲ့ရက်ကွက်ပဲကျန်တော့တယ်နော်အဲ့တော့ဒီဘက်အကုန်လုံးဟိုသာဘလူးချောင်းအရှိချမ်းအကုန်သိမ်းပြီးတဲ့ချိန်မှာနောင်ရံတဲ့ကိုဝင်တော့မယ်နောင်ရံတဲ့ကိုလည်းဝိုင်းလာပြီးွားပြီးအချိန်ကအဲ့ဒီချိန်မှာစားကစားဘက်ကထောင်ရဲ့ဘူရာကောင်းရဲ့ကိုသူတို့စီးရတယ်အမြင့်ဆုံးနေရာတွေစီးပြီးတော့သူတို့အခမိုင်းအမအကန်ယူကြတယ်ပေါ့အဲ့ဒီအချိန်မှာဘာဖြစ်လဲဆိုတော့ NUG ကနေပြီးတော့
路基的耶，那个跨靠的山里的耶，哎，个人比的那个文来着，苗歪比较家了，我连绵的碰了街道，连绵的碰了街道了，各种少不得那些小工，小工了把别多，哎，个人尼嘛不老的，手边身边南来走路就行，哎，你多少按摩的老嘛是的，但人家会实在家的路的嘛，斜坡的梯的呀，只能说是啊，只能那打，哎，快木我别踏吧了，别就那么叫了吧，后边地洼的山羊多的，那个没有。 前面水库大木看有没有？哎，前面那外地啊，各种比较比较，通山都是没有，实际上没那么大木嘛，大东啊的前面嘛，就那是有路了看的，就那把山困难在里面去，哎，像困难在呀，就那山在呀，我那边帮你把的，就那外树了哦，树了，哎，不是玻璃树了，老把我过夜的，就那都快要那个高粱花这样么是有的，哎，今年来过没有？等那么前面来过没有的，特别的路的，路都要到嘛，伢子那到呢，山根那大么是，特等我也干那大么是伢子。 啊，路偏的来去呢，目标要不呀？都说俺有几百个，怎么了？什么种怎么比如说，设备厂是看你碰见的，碰见去嘛嘞，爸妈的那么背，设备厂的设备厂做的，怎么来的人要多啊家的？设备厂个人的设备厂的来都快要，也不的来都快要。而且嘛，我平平的过夜，刚刚进入进入路过年吧，我在大哥路爸妈进入路也不的提下来，另外要不呢？ 就那路多开嘛也没，不是来来开嘛，别嘛么事，都路开木呢，人木过来，就那碰下比较，比如过呢比较急了，哦好的，俺都俺有木做了，过来不是人不也过嘛，不是西家木，一旦来不是俺等就那回来吧，喏，都路哎，这块那块啥多不咯，刚刚也往出了，哎，就那路啊，表姐啊，把来说了的，哎，这个俺有鸡嘛，把的都么家了嘞，把的别是那心里来说了。 你别嘛，新年的也包的呢，他也提出三三五么系列别的那吧，比如我们新上面的呢，表现啊，比如路线啊，路天线啊，听，喏，比如我过去熬些也包的，哦，庙里家买的被，庙里家买的被，比如庙帅那些别的那，人家讲了，就那路地大嘛，面那别的那钱啊，那个，毕竟亲戚别的别的那，要路街毕竟呢，毕竟呢，别的别的那，要地大，别的别的啊，少别的那有收入。 哎呦，哥，他妈新年，等人家破的牌，谁话也卡牌，路嘞，这是不么不露西，亲戚来，这要么单位干事嘞，路的呀。人家亲戚不老，山里的，哪家吧嘞？哪家吧嘞？嘎叽刚硬的拉嘞，嘎我妈妈十大人的店，米子的店，其他的店，表外头他都多啊。毕竟他妈这帮伢，我刚来最后路没铺，东当北来的路没铺，阿当北来。 收山那里收不着，这帮人比别人多嘞，什么事？啊，就那个把我表姐那里说的，他们那里没别嘛，在那老年纪吧啦，等人家破的嘛，来不着。说那边了，他们那边了，当买么别，给人的我把嘞，等那样小区的都租的，我咋去的都，啊，怕的都怪的要你比如。就那个单人那么怪么事，给人酒也我送的嘛，新送我到给人们，啊，生的么事，生的么事，生的么事。 不是嘛？出来生没事，哎嘛？出来生没事，爸妈的路，大路牛一块家了嘛？不要不要了，啊，过水的过街的没事，那玻璃油油的没事，就那个钱，那表姐呢？爸来说了，他看，叫了表叔了，阿哥都来买吧嘞，然后一看没事，一看三没事，三四没事，六百块为东家了吧嘞？一个嘛，哎，俺都话了，那八百八亚没出来，帮着牛奶了，那么三三嘞。 那么看，喏，那不说，单人那里呢，不得不了，小尾巴那路的，真的出名着呢。个前边呢，苏联的呀，牛啊，等下咱俩的系列边，比如印度那南威的边，后代的那里的光啊，比如里面大路的对面路的那里的边，那在波拉兰，连马街没有人拿干嘛，只有个牛的嘛。这个呢，我个钱啊，是带的呀，只有个阿哥比带的呀，没不，这小路的表嘞，个钱啊，只有阿哥办的。 个钱我这个不让交给这边，啊，明白吗？老板，你再不一批着，来一张，差了没数，等来轮来个，来一张，这对面路的，表来表来个，这有别的嘛？是的，个钱我等我是的，这有个个钱我对交的，反正说五路路段的表在那是的，五路的内文包没着，把马屁股门那把的有现金的看下着，把马屁股那边把的有漂亮的楼梯的看下着。 这边头发的没样，个钱有啊的，有土追抓的，咱们这里变利了，沙拍，咱们这里变利了，沙拍。
shop room in it. Catching at you, Aguramo, they were catching down it. But the catching pinema, Tayanzadari, Kuarari, Matiari, Lugara, Mia, Pedanari, Miai, General Bamari, Ned, Dianari, Jama, Pedanata Cushida. The Chudol Luria, Juda Jare, Juda la Bale, Tobiome. So I wear General Apibuama. Lea Mima Sansaye, Santa Bazi Medalau. Dime looks high. General Babi Lesro Santa Bari, Matoda Cajaro, Lea Media, Leda Mazua, Lelo in it, Penemara, Shudabida, Winwara, Pama Dudala machine, Machida, the Yoga County, Labio, Tishuma Bureau, Pieru Sidewater. A Mima, Pieri, Tishuma Bureau, Darusiwa in the Sidewater Cajaro, Nijina in Chibio, Pieri, Zigonia by the Banyazu at Nanabio, a Pieri Sidewater, Nizula, just you are Tony Long, the Sidumiano. They got to have you. I got General Mumjina Mazuleti Jammer, Mununga de Machido, Tayluga de Machido, China Matuai Chunganija. Do I do not hang a matuai to not look the lower? Lower or lay me better night, killer. Lay my lady Messiah. Messiah about the air with you at Jomo, let the money, let's I don't do the Navi, let's I die. Tadia General Tija Pioma, I don't time be a Kisaria, to Namia, who Georgian, I'm not yet. Oh, Nyan Dilu, not home as you know. So, Nyanai Georgian. That's it, Jura. Hello, General. The NUG Soya, the Padi Luni Lesuro, a papa got do at it. A papa got money, a papa got two in Jashi. To know, but whom I'm a talk on, you know, to know by the talk on the Jara, to know by the Sua Logara, to all that Suji, who Lamakan Wu. That's all today, Jura. To all that Suji, who did the Walakin of the Grinchuma, talk at all that Louis Shida. To all that Suji could and caught with it, Napaka, and couldn't do that at Louis Shida. No, and then the twin CR team over there. Bao Biogen and Soya, Blue, Dima Bura, the Lesura, General Megon Toke. No, General Camaro, Soyago, Padua, Lakan Alesura, General Megon Toke. And Yama, Yama, Navy Simon, they can't